အားလုံးမင်္ဂလာပါဗောမြမှာ Facebook ပေးနဲ့ YouTube Channel တို့ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အကယ်၍ပေါင်တန်း80ပြည်ခေါ်ထားရတဲ့ကစားသမားတူကိုအပြောရန်အစစ်နာရှိရသူလို့ဝေဖန်လိုက်မယ်ဆိုရင်ကာယကရှင်ကစားသမားအနေနဲ့အတော်လေးပတ်ကွယ်သွားမယ်လို့ထင်ပါတယ်တကယ်တော့ကာယကရှင်နေမဟုတ်ပါဘူး အသင်းကိုအပင်းတဲ့သူပြည်သက်တဲ့အနေနဲ့လေဒီလိုဝေဖန်ခံရတဲ့အပေါ်ခံချေကြမှာမဟုတ်ပါဘူး။ဒါပေမဲ့မယူအသင်းရဲ့အသင်းကောင်းဆောင်ကြီးမက်ဂွေယာကတော့အမန်ကန်ဝေဖန်ခံရရဖြစ်ပါတယ်။ဘောလုံးဝေဖန်သုံးသက်တဲ့သူဖြစ်တခါတည်းရန်ဝင်ရောက်လောက်ကန်နေတဲ့နယ်ဇာလန်ကစားသမားဟောင်းကြီးဗန်ဒါဗက်ကမယူအသင်းရဲ့နောက်ခံလို့မက်ဂွေယာကိုအပြောရန်အစစ်နာရှိတဲ့ကစားသမားလို့နှိမ်ချဝေဖန်သ
ပါတယ်။ကျွန်တော်အထင်မကွေးရကစားနေတဲ့ပုံစံမျိုးကအပြော်ရန်အဆင့်ကစားသမားတွေတောင်လိုက်ကစားလို့ရနိုင်ပါတယ်လို့ပြောလိုက်ပါတယ်။ဒါပြင်ဗန်နာဘတ်ကပေါင်တန်း80တန်းမကွေးရကိုနေဒါလန်နောက်ခံလို့ဗာဂျယ်ဗန်ဒိုက်နဲ့လည်းနှိုင်းရှင်သွားခဲ့ပြီးတော့မကွေးရထက်ဗန်ဒိုက်ကပုံမတန်ချင်းမြင့်တဲ့ကစားသမားအဖြစ်ရှုမြင်သွားခဲ့ပါတယ်။မဂွေရကိုမန်ယူကပေါင်တန်း90လောက်ပေးထားရတာပါဒီလိုဆိုရင်တော့လီဗာပူးရဲ့ဗန်ဒိုက်ကပေါင်တန်း300လောက်တန်တဲ့ကစားသမားဖြစ်ပါလိမ့်မယ်လို့မဂွေရရဲ့တန်ကြီးနဲ့ဗန်ဒိုက်ရဲ့တန်ကြီးတို့ကိုနှိုင်းယှဉ်ပြပြတော့ပါတယ်မန်ယူသေးဟာမဂွေရကိုခေါ်ယူစဉ်ကနောက်ခံလူတူဦးရဲ့စံချိန်တင်ပြောင်းရွှေ့ခြင်းဖြင့်ပေါင်တန်း80အပိုးစုကြီးအပောင်းဝင်တန်90နီးပါးအထိအသုံးပြုကခေါ်ယူခဲ့ရတာဖြစ်ပါတယ်စံချိန်တင်ပြောင်းရွှေ့ခြင်းရှင်ဖြစ်တာကြောင့်မဂွေရအနေနဲ့စွမ်းဆောင်ရည်ညံ့ဖြစ်တဲ့အခါတိုင်းဝေဖန်ခံနေရတာဖြစ်ပါတယ်ဒါပြင်မက်ဂွေရရဲ့ပြောင်းရွှေ့ခြင်းဟာအဲ့ဒီမတိုင်ခင်လီဗာပူးအသင်းကနောက်ခံလို့ဗန်ဒိုက်ကိုစောက်တဲ့အသင်းထံစီကနေပြောမှစံချိန်တင်အဖြစ်ပေါင်တန်း85တန်းသုံးပြီးတော့ခေါ်ယူခဲ့တဲ့စံချိန်ကိုလည်းရိုက်ချိုးထားတာဖြစ်ပါတယ်။ဒါကြောင့်လည်းမက်ဂွေရဟာဗန်ဒိုက်နဲ့မကြာခဏနှိုင်းယှဉ်ခံရလေရှိပြီးဈေးပိုပေးရပေမဲ့ဗန်ဒိုက်လည်းမကောင်းဘူးလို့ဝေဖန်ခံနေရတာလည်းဖြစ်ပါတယ်။မက်ဂွေရကိုဗန်ဒိုက်အောက်မှာထားပြီးဝေဖန်ခဲ့တဲ့ဗန်နာဘတ်ကမန်ယူအသင်းနဲ့လည်းမက်ဂွေရရဲ့ကျင်းတဲ့ခြင်းကိုခံနေရတယ်လို့ထက်လောင်းပြောလိုက်ပါသေးတယ်။ကျွန်တော်ချင်ပါတယ်မကွေရကအိမ်ရောက်ရင်မိမကိုပြန်ပြောပြီးလောင်ရည်နေမှာပါမယူသင်းကတာဝန်ရှိတဲ့သူတွေကငါတလွဲလုပ်နေတာကိုအထင်ကြီးပြီးတော့ပတ်စံနေအများကြီးပေးထားတာကွာလို့ပြောပြီးလောင်ရည်နေမယ်လို့ထင်ပါတယ်ကွာဆိုပြီးတော့ဗန်နာဘတ်ကဟာသလို့ဝေဖန်လိုက်ပါတယ်မယူသင်းဟာလက်ရှိအချိန်မှာဆိုရင်ခြေစွမ်းပုံမှန်မရှိဘဲနဲ့ပုံစံကောင်းပျောက်ဆုံးနေပါတယ်သင်းကကစားသမားတွေနဲ့နီးပြားတို့ဟာဝေဖန်မှုစက်ကွင်းတွေကိုကြားရောက်လို့ရှိတာကတော့ထုံးစံပါပဲဒါပေမဲ့အခုလိုအချိန်မှာမကွေရလို့ဈေးကြီးပေးထားတဲ့ကစားသမားတွေကဝေဖန်မှုတွေကဘဟုချက်ကိုရောက်နေတယ်ဆိုတော့မထူးဆန်းလာဘူးလို့ထင်ပါတယ်ပေးတဲ့တို့အနေနဲ့ရောစံချိန်တင်ပြောင်းရွှေ့ခြင်းရှင်တဦးဖြစ်တဲ့မကွေရပေါ်ဗန်နာဘတ်ရဲ့ဝေဖန်မှုတွေကညှတာတယ်လို့ထင်မိပါသလားဝိုင်းဝန်းဆွေးနွေးပြကြဖို့ဖိတ်ခေါ်လိုက်ပါတယ်